မြန်မာနိုင်ငံကအရှင်ဖြစ်လက်ခံကျင်းပနေတဲ့2019ခုနှစ်6ချိန်မြောက်အရှေ့တောင်အာရှမြပြည့်ပြိုင်ပွဲဒုတိယနေ့ပွဲစဉ်များပြီးမှမြန်မာအသင်းကရွှေတစ်ခု၊ငွေတစ်ခု၊ကျေးသုံးခု၊စုခုရရှိထားကြောင်းသိရပါဗျ။မြန်မာမြပြည့်အသင်းအတွက်ရွှေစုကိုတကြော့ပြန်မြပြည့်အားကစားမယ်အောင်ငင်းကကွန်မောင်းရန်ကင်းရောင်းပြိုင်ပွဲမှာရယူပေးကြတာဖြစ်ပြီးတအိုးချင်းရှုံးထွက်ပြိုင်ပွဲမှာလည်းသူကပဲငွေတစ်ခုထပ်မံရယူပေးကြတာဖြစ်ပါတယ်မြန်မာမြပြည့်အသင်းအတွက်နောက်ထပ်ငွေစုကိုကွန်မောင်းအမျိုးသားရန်ကင်းရောင်းပြိုင်ပွဲမှာရဲမင်းဆွေကရယူပေးကြတာဖြစ်ပြီးကျေးသုံးခုကိုတော့ရောစင်ရမှာအမျိုးသမီးကွန်မောင်းတအိုးချင်းရှုံးထွက်ပြိုင်ပွဲမှာတစ်ခုရန်ကင်းရောင်းပြိုင်ပွဲမှာတစ်ခုနေလင်းဦးကရီကော့ဖ်အမျိုးသားတအိုးချင်းပြိုင်ပွဲမှာရယူပေးနိုင်ကြတာဖြစ်ပါတယ်၆ချိန်မြောက်အရှိတောင်အာရှမြပြည့်ပြိုင်ပွဲရဲ့နောက်ဆုံးနေ့ပွဲစဉ်များကိုတော့ဒီကနေ့ဇန်နဝါရီလ23ရက်နေ့မှာဆက်လက်ကျင်းပသွားမှာဖြစ်ပြီး Miss Teen ကွန်ပေါင်းနဲ့ Recap ပြိုင်ပွဲဘောလုံးပွဲများကိုဆက်လက်ကျင်းပသွားမှာဖြစ်တယ်လို့သိရပါဗျ။မြန်မာနိုင်ငံမြပြည့်ဖွဲ့ချုပ်ဟာယခုပြိုင်ပွဲကိုစီးကိန်းပြိုင်ပွဲအကြိုပြင်ဆင်တဲ့အနေနဲ့ကျင်းပခြင်းဖြစ်တာကြောင့်စီးကိန်းမှာထည့်သွင်းကျင်းပမယ့်ပြိုင်ပွဲအမျိုးအစား10မျိုးပြင်တအူးချင်း Ranking ပြိုင်ပွဲများကိုပါထည့်သွင်းကျင်းပနေတာဖြစ်တယ်လို့သိရပါဗျ။မြန်မာနိုင်ငံမြပြည့်ဖွဲ့ချုပ်ဟာယခုပြိုင်ပွဲကိုအေရှန်အဖြစ်၄ချိန်မြောက်လက်ခံကျင်းပခြင်းဖြစ်ပြီးပြီးခဲ့တဲ့2016ပြိုင်ပွဲမှာလည်းအောင်မြင်မှုရယူနိုင်ခဲ့တယ်လို့သိရပါဗျ။